非得见面啦哇！大家都啊，先分下嘞生意哇。แต่เดี๋ยวฉันจะเนี่ยปฏิเสธหาดีนี้อ่ะ 3D อ่ะกองลงมาได้สัตว์ดาบานี่อ่ะเจลอ่ะกองยาเลยวะเนาะดีสกินเนี่ยตัวนี้ดีเฮบายโอจ้ารอเจนว่าทรีทเมนต์บายโอปูไปแล้วตั้วท่าเลยวะแล้วมอเอได้ไปแต่เปลี่ยนได้รู้สึกอัจฉิปะเนาะแต่อัจฉิอ่ะแล้วลิซ่ามาส่วน The Room of Love เนาะแต่อัจฉิติเนี่ยเปลี่ยนในอาคารวะเนาะอัจฉิกูซาผิวท่าวะเนาะအဲ့တော့ဒါဈေးကိုယ်တိုင်ယူထားတာအစိမ့်နဲ့အမဲပေါ့နော်ဒါဆို high pitch ဖြစ်တယ်အဲဒီလိုဟာအတွက်ကိုလည်းအချိန်မပေးနိုင်တဲ့ဒီ customer ရှိရဆိုရှင်လာခဲ့ပါလို့ကိုယ့်လက်အတိုင်းလေးလာလို့လိုက်ရုံပဲဒါပြီးလို့ရှင်ကတ်လိုက်ရုံပဲဆိုရှင်ကြိုက်တဲ့နိုင်ငံကိုကြက်တလို့ယူသွားလို့ရတယ်ပေါ့နော်ဆိုတော့အဲ့အတော့ကြက်လေးရှိပါတယ်လို့ memo လာခဲ့လို့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့အော်ပြည့်တက်ကြည့်မင်္ဂလာပါဒါကတော့ဇင်ဖွင့်ထားတဲ့ဆိုင်လေးပါဟုတ်ဒါလည်းပါအောင်နော်ဒီဆိုင်လေးကဇင်ဖွင့်ထားတာ9လလောက်တော့ရှိတော့မယ်ဒါပေမဲ့အခုချိန်ကြီးတော့ဆိုင်ဖွင့်မယ်ဇင်မလုပ်ရသေးဘူးပေါ့နော်ဘာလို့ဆိုတော့မိုးရင်းဝင်လာတာရဲ့နောက်ပြီးဇင်ကားရိုက်ကလေးတွေနဲ့ဆက်နေရရင်လည်းဇင်ဖွင့်ဝဲမလုပ်ဖြစ်သေးဘူးဖွင့်ဝဲလုပ်ဖြစ်တော့ပြည့်တက်ကိုပြောပါမယ်လို့ဟာဒါကဇင်တို့လက်သေးခေါ်လက်သေးကကျွန်တော်ဒါ gel wine လည်းရရဲနောက်ပါလို့ရှင်ကျွန်တော်ဒီလိုမျိုး nail art ပေါ့နော်ဒါဆိုရှင် press on nail လေးတွေပေါ့ဒါလေးလည်းရရဲဒါဆိုလို့ရှင်ကျွန်တော်ဆိုင်ကဆက်ထားတဲ့ဒီ clay ဆက်ထားတဲ့ design လေးဒါကကျွန်တော်ဆိုင်က artist ညီမလေးတွေအဲ design တွေကအစုံရရဲကျွန်တော် gel လည်းရရဲနောက်ပကြီးဆွဲရလည်းရရဲနောက် 3D လည်းရရဲလက်သေးစက်တာလည်းရရဲလက်သေးဆိုစက်တဲ့ပုံစံမျိုး3-4ခုလောက်ရှိရဲအဲ3-4ခုဆိုလည်းရရဲဥမာဒီဟာဆိုလို့ရှင်အရန်အချိန်ပေးကြမလို့ဒါဆိုလို့ရှင်ကိုယ့်လက်အတိုင်းကိုပဲကိုယ်ကယူထားပြီးတော့ဇင်ဆိုလို့ရှင်ဒါဆိုလာကတ်လိုက်ရုံပဲကိုယ့်လက်အတိုင်းကို customer ရဲ့လက်အတိုင်းကိုယူထားပြီးတော့ဇင်တို့ကဆွဲထားပေးရဲပြီးရှင် customer လောက်လို့ရှင်တန်းပြီးကတ်ပြီးလို့ရှင်ဒါဇင်တို့ဆိုအကြိုက်ခံတယ်တိတ် customer တို့လည်းတိတ်အချိန်ပေးကြမလို့ပေါ့နော်အဲအဲ့လိုမျိုး product လေးလည်းဇင်တို့ဆီမှာရှိရဲရှင်ဒါဆိုရင်ဒါဇင်ခွာလိုက်ရုံပဲအဲပြန်တက်ချင်တယ်ဆိုရှင် call လေးကတ်ပြီးတော့ပြန်တက်လိုက်ရုံပဲအဲအဲ့လို product လေးလည်းရရဲလုံးဝမဟုတ်ဘူးဆိုလို့ရှင်လည်းဒါလည်းဆိုလို့ရှင်တော့ကတ်တာလေးလည်းရရဲ customer ကိုယ်တိုင်ထိုင်အစွဲခံနေဆိုလဲရရဲဒါကတော့ဇင်နောက်လုပ်မဲ့ design လေးပေါ့ဒီ design လေးရဇင်ကဒီလှပင်ဆိုင်လေးကိုဇင်ကအသက်16နှစ်လောက်ခရီးကစပြီးဦးစီးပြီးတော့ကိုယ်ပိုင်ဆိုင်လေးဖြွင့်ခဲ့ရပါတော့เนาะဆိုတော့16နှစ်တော့အင်းအဖွင့်တော့ဇင်ဦးစီးရပါဘူးနောက်ပိုင်းကျတော့ဒုတိယဆိုင်မြောက်ကနေစပြီးဇင်ကိုယ်တိုင်ပဲဦးစီးပြီးတော့ဖြွင့်ဖြစ်တာဒါတော့ဇင်ဘဝက4ဆိုင်မြောက်ပေါ့ဒီတစ်ခေါက်မှာတော့ဒီဟာလက်သေးခြေသေးကိုထည့်လိုက်တာပေါ့နော်အခါတိုင်းဟာမှာတော့ manicure pedicure ကိုပဲပါတယ်ဒါပေမဲ့ခုနပြောလို့ဒီ nail art တွေမပါဘူးဒီဆိုင်မှာ nail art ပါထည့်ထားတယ်ဟုတ် design design interior ရောအပြင်ရော color theme စီရောနာမည်ရောဇင်ကိုယ်တိုင်ပဲဒါ design ဆွဲထားပါတော့ဒီ design ကိုစပြီးတော့ဇင်စဉ်းစားတဲ့အချိန်မှာဇင်ပြင်သစ်က design လေးတွေကြည့်ဖြစ်တယ်ဆိုတော့ပြင်သစ်ရဲ့ theme စီကိုယူထားတာပေါ့ဒါမောဆိုတာလည်းပြင်သစ်လို့ဆိုရင်ဒါသူအချစ်လို့အဓိပ္ပာယ်ရရပါတော့ဆိုတော့ဒီမှာရေးထားတဲ့ဆာလုံးလေးတွေကလည်းအချစ်နဲ့ပတ်သက်တဲ့စာလေးပဲဇင်ရေးထားရဲဒါဆိုတော့ခါကျတော့ဇင်ကခုနပြောလို့ဒီ theme လေးကိုလည်းဒီပန်းရောင်လေးတွေဆိုတာဒါအချစ်နဲ့နှိစက်တဲ့ color လေးတွေဇင်သုံးထားရဲပေါ့နော်ပန်းရောင်လို့ဖြူလေးတော့ဟုတ်ပြောမယ်ဆိုတော့အောက်ခြေရစာပါเนาะမြို့မြတီတန်းဆိုင်တွေကနေစခဲ့ရပါဘောအဲ့ခေတ်ကတော့ဇင်ကအကောင်းဆုံးတော့စူးစားတာပါเนาะစူးစားတော့အဲ့တော့ဆိုရှင်သူစေချောင်းဆိုရှင်စေချောင်းတချောင်းလုံးပြီးပါအဲ့တော့လာကြတဲ့ဆိုင်အောင်လဲပေါ့เนาะတစ်ဆင့်စကားတစ်ဆင့်နဲ့ကောင်းတယ်ပေါ့เนาะပြီးလက်ပြီးရောဇင်အဲ့ဆိုင်မှာလုတ်ပြီးရောဇင်လေးမယ်လုတ်ဖြစ်တော့အဲ့ဆိုင်နည်းနည်းလေးတော့အလံဝေးသွားတာပေါ့เนาะအဲ့လိုမျိုးလေးတော့ရှိရတယ်ဒါပေမဲ့အဲ့ခေတ်ကတော့ဇင်ပျော်တယ်သူများဟိုလုတ်ပေးလိုက်လို့လှသွားတာဖြစ်အဲ့ငငယ်လေးကပီတိဖြစ်တာလေဟုတ်ဟုတ်ဒီခုံလေးရာကျွန်တော်ဒီ nail spa လုပ်တဲ့ဟာလေးပေါ့နော်ဒါကတော့ဒီပန်းရောင် color theme ဖြိုစင်းသုံးထားတယ်ဘာဒီနိုင်ရယ်ဆိုလို့ရှိရင်ဇင်ကပြောင်းမကြိုက်ဘူးဒီပန်းရောင်နဲ့ live ဖတ်တဲ့ fashion bag ကိုသွားပါပေါ့နော်အဖြူနဲ့အမဲဒီဟာလေးတွေကိုစင်းသုံးထားတယ်ဒီ size ဆိုလို့ရှိရင်လည်းဇင်ကအဝင်ပေါက်ဆိုလို့ရှိရင်လည်းလို့မှန်ရောအပြည့်ကြီးပြောင်းရင်းထက်ကိုအစင်းစင်းလေးနဲ့ပုံစံစံလုပ်ရတာဇင်ကကြိုက်တယ်ပေါ့နော်ဆိုတော့ဒီမှန် design အစဒါဇင်ကိုယ်တိုင်လုပ်ထားတာပေါ့နော်ပြီးတော့ဒီ showcase design လေးတွေဆွဲတာနောက်ပြီးတော့ဒီ color ဒီမီးလုံးတွေရွေးတာအစနောက်ပြီးဒီ ceiling ကိုအမဲအောင်နေလောက်တာအစဒီ rooms of love စဒီဒီ light တာအောင်အစဇင်ကိုယ်အားလုံးလောက်ထားပါတော့ဒါဆိုလို့ရှင်တော့ကျွန်တော်ဒါ nail chat တွေပေါ့နော်ဒါ nail color chat တွေဒါဆိုလို့ရှင်တော့ဒါသူကဟို matte လေးရရဲဒါအကြည်လေးလေးရရပေါ့ဒါကတော့ကျွန်တော် gel ပေါ့ gel ကတော့ဟိုပြည့်စက်တည်းတခါဆိုးပြီးလို့ရှင်တော့မဖြတ်မချင်းကိုခံတယ်တစ်လားနှစ်လားထိကိုမဖြတ်မချင်းခံတယ် gel ရရလေး
design ni ma ja pin tit design ko lo ja pretty ko ah hlo zin ya lo asan pya li jai do li ayin sain ya jar lo zin japan theme so zin ya phwin kha ya bo no japan theme so phwin kha khu di ha jar lo zin ya lo ai do a de gan pyo ya zin ya emily in paris zalandro zin ya chi nya chi nya so lo sain phwin ma le lou ko ha pin tit theme lou kwa so ya pin tit ko zin zin kwai le sa twa tin lo a paris ko jai kha ya bo no jai de de ma pa ya so di ya ဒီ printed themes တွေကိုသင်ယူပြီးလောက်ထားတဲ့ sheet တဲ့ပတ်သက်တဲ့ဟာဒီ nail art 3D အကုန်လုံးလာတဲ့ဆက်တာပါညာ gel အကုန်ရရပါတော့ဒီ skin နဲ့ဒီလိုဇင်ဒီ hair ဘိုင်းကိုကြတော့ဇင်တို့က treatment ဘိုင်းကိုပို့ပြီးတော့သွားထားတယ်ပေါ့နော်ဟုတ်လမောဆိုနံပါတ်ရေးဆင်ယူလိုက်တာပေါ့နော်ဘာလို့လဲဆိုတော့လမောရဲ့အဓိပ္ပာယ်ဒါပြင်သစ်လို့ဆိုအချစ်ပေါ့နော်ဒါအချစ်အဲဒါကြောင့်လည်းဒီစာမှာဆိုရင် the room of love for တော့ဒီအချစ်တင်တဲ့ပြင်းထန်တဲ့အခန်းပေါ့နော်အချစ်ကိုကိုစားပြုထားတာပေါ့နော်ဆိုစိတ်ကူးရစတာပေါ့ဟာကြိုက်တယ်ဇင်ကအချစ်ကိုကြိုက်လို့ကြိုက်တာဘာလို့လဲဆိုတော့ဇင်ရုပ်ရှင်ကြည့်လဲဒီစိတ်အပန်းပြေဖို့ကြည့်ပြီးဆိုရင်ဇင်ကအချစ်ကောင်းပဲကြည့်တာ romance drama ပေါ့နော်ဟဲ့ drama တော့မပေါ့ romance သက်သက်ကိုဇင်ကကြည့်အောင်လားဇင်ကအဲ့လိုအချစ်ဝတ္ထုဖတ်တာလည်းကြိုက်တယ်ဇင်ကအဲ့လိုအချစ်ကိုဇင်ကအဲ့လိုမျိုးဇင်ရဲ့ entertainment တစ်ခုအနေနဲ့ဇင်ကကြိုက်ကိုကြိုက်တာအဲ့လိုအချစ်နဲ့ပတ်သက်တဲ့စကားလုံးတွေပါအကုန်လုံးပဲပေါ့နော်ဟုတ်ဘယ်ပရိသတ်မှမသိသေးတာဒီဆိုင်အကြောင်းကိုပြောဖို့မပြောရသေးတာတော့ready ဖြစ်ရင်တော့ပြောမယ်ရယ်ဆိုင်လေးကတော့ဒါဖွင့်ထားပြီးပါပြီဇင်မိုးကုံလောက်ကြားလို့ရှိရင်တော့ဇင်ဒါလေးကိုဖွင့်ပွဲလုပ်ဖြစ်ပါမယ်ဟုတ်အဲ night ကြည့်ရအောင်နောက်ပတ်လေးနဲ့ဒါဆိုလို့ရှိရင်ဒါပြင်သစ်ကဒီပကြီကားပေါ့နော်ဒီပကြီကားဆိုလို့ရှိရင်ဒါပြင်သစ်ကလမ်းလေးတွေပေါ့နော်အဲဒါပြင်သစ်ကလမ်းလေးတွေကိုဇင်ဒါယူထားတာဒီပကြီကားလေးတွေဆိုလို့ရှိရင်အဲနောက်ဒီပကြီကားဒါဆိုလို့ရှိရင်ဒါသူတို့ဒီလမ်းကြားလေးတွေပေါ့နော်အဲဒီလမ်းကြားလေးတွေကိုဇင်ကတဘောကြပါတော့ဆိုတော့ဒီလမ်းကြားပုံစံလေးအစင်းလုပ်ထားဟုတ်သူများကလုံးပြီးလှောက်ရအတွင်းဇင်အရန်ဝမ်းတာပြီးတော့ဇင်လုံးနဲ့လည်းနီးဆက်တယ်ကိုယ်တိုင်းလှောက်ပါတိတ်မနေပြတဲ့သူဆိုတော့အလှပြင်ဆိုင်ဖွင့်ထားတဲ့ခါကျတော့လှောက်ပါနေမနေလို့မရအောင်နေပြစ်သွားရပါတော့အဲ့ဒါလေးလည်းအများကြီးပါတယ်ဆိုတော့ပြီးတော့သူများကိုလှောက်လို့ပြရတော့အဓိကပူဥပဒနာပါတယ်ဆိုတော့ပြီးတော့ဒီဆိုင်မှာလုပ်တဲ့ကလေးတွေကလည်းဒါတို့ကလည်းတကယ်ပြောရင်အလှပကိုဖန်တီးနေတယ်ဆိုတော့တို့ကအမှုပြန်သမားကြီးပဲဆိုတော့ဇင်ရှူတင်မရှိတဲ့အချိန်မှာတို့နဲ့နေရတာစကားပြောတာတို့နဲ့လို့လို့ရတာဇင်ပြောရပါတော့ဆိုတော့ဒီဆိုင်ကကြောင့်ဇင်အမြဲဖွင့်ပြတာဇင်အသေးအထိဖွင့်ပါတယ်အမြဲပြတာဇင်ဒီလိုလှောက်ပြဆိုင်မျိုးဇင်အသေးအထိဖွင့်ပါဒါဇင်ဟို dryer ခါပေါ့ဒါကကျွန်တော်ရှမ်ပူလုပ်ပြီးရှင် dryer လုပ်တဲ့အခန်းပေါ့နော်အဲ့တော့ဆိုလို့ရှင်ဇင်ဒါ showcase နဲ့ဒါကျွန်တော်ဆိုင်မှာရောင်းတဲ့ product လေးဒီမှာဆိုလို့ရှင်ခမဒီ Paris things ပဲဒါ Eiffel Tower ကိုလမ်းမြင်နေရ Eiffel Tower ကိုလမ်းမြင်နေရတယ်ဒါပြင်သစ်မှာဒီတိုင်းပဲအားလုံးအလိုလမ်းမေးမှာစားရဲပန်းလေးတွေနဲ့ Eiffel Tower နဲ့ဒီမှာဆိုလို့ဒါ Eiffel Tower ပြီးရဲ့ဒါ close up ပေါ့နော်ဒါတော့ away ရပေါ့ဆိုတော့ close တော့ပြင်သစ်ကိုယူမရပေါ့ခေါင်းချော်ရဆိုတော့အေးအေးဆေးဆေးခေါင်းချော်လို့ရအောင်တခန်းတသက်ဖွင့်မှထားထားရတယ်။ဒီ dryer တန်းပေါင်းတင်တာပြီးတော့သမင်အနံ့တခါကြောက်လို့ရှင်ဆေးနံလေးပါရှယ်ဆိုရှင်ခေါင်းချော်နေတဲ့သူရောလက်သက်ရှိတဲ့လုပ်နေတဲ့သူရောဆင်းအနောက်ချက်မဖြစ်စေချင်ဘူး။အဲကြောင့်ဒါကိုတသက်တခန်းလုပ်ထားတာဆင်းရဟုတ်။နောက်တော့ shampoo ခန်းသားကြည့်ရအောင်နော်။ဒါကတော့ဇင်တို့ကဒါရေချိုးကန်းလေးပေါ့နော်။ဒါရေချိုးကန်းအိမ်သားရေချိုးကန်းကတော့ဘယ်သူမှတော့မချိုးဘူး။ဒါပေမဲ့ဇင်ကဒီ customer ခြေထောက်လက်ဆေးပါဆေးသူလုံးလို့ရအောင်ဆိုပြီးစာစင်ထားထားတာဒါအိမ်သားဒါကတော့ဇင်တို့ဟိုရှမ်ပူ room လေးပေါ့နော်ဟုတ်ရှမ်ပူ room ကဇင်နှစ်ခုထားထားရတယ်ဒါကတော့ဇင်တို့ဒီမှာသုံးတဲ့ပစ္စည်းလေးတွေဆိုဒီမှာထားတယ်ထားပြီးလို့ရှင်ဒါဇင်တို့ဒါပေါင်ဝါဥယျာဉ်နဲ့ပတ်သက်တဲ့ဆေးတို့ခေါင်းရှော်ရည်တို့သမင်ပေါင်းဆေးတို့ပါတို့ဒီမှာထားတယ်အနုပညာတစ်ခုတည်းကိုမိခိုးပြီးတော့စားတောက်ဖို့ဆိုတာအခုခေတ်ကာလအခြေအနေနဲ့ရောကျွန်တော်နိုင်ငံအခြေအနေနဲ့ရောအရင်ခက်ခဲရပါတော့ဆိုတော့ဇင်ကမိသားစုကိုကြည့်နေရတဲ့တမိတယောက်ဖြစ်တဲ့အတွက်ကြောင့်ဇင်ကခုနပြောလို့ကိုဘာနာပါတစ်ခုတည်းကိုပဲ YouTube ပြီးတော့ထိုင်လို့မရဘူးဇင်မှာခုနပြောလို့မိသားစုအရေးကြီးလဲရှိရချိန်မှာကျတော့ဇင်ဒီကိုဘာနာပါတဲ့အလုပ်လေးရယ်စီးပွားရေးကဘလို့မဖြစ်မနေလုပ်ရတယ်ဆိုတော့ဇင်လုပ်ရတာပါတော့ဟုတ်ဒီမရှိရနေဆိုရင်ဇင်ဆိုင်ကိုဝတ်တရေးတွေလာဖို့လုံးပန်းနေရပဲဆိုင်ရဇင်ခေါင်းထဲမှာအမြဲထည့်ထားတာအဓိကကတော့ဟိုဆိုင်ရခလေးတွေရကိုမျက်နှာမြင်အားရှိတာပေါ့တကယ်ဇင်ရှူတင်အားရရဲ့ဒီစီဆိုင်ကိုလောက်တယ်အဲအကြောင်းလဲဇင်ဝန်ထမ်းများများခံထားရတယ်
ကိုယ်တိုင်းနှီးပါပေါ့နော် initiate လုပ်နိုင်တဲ့ manager မျိုးကိုဈင်ခံထားရတယ်။မဟုတ်လို့ရှိရင်ကျတော့ဈင်ဟိုဘက်လည်းလွတ်ဒီဘက်လည်းလွတ်လို့မဖြစ်ချင်ဘူးပေါ့နော်။ဘယ်ဟာမှမထိခိုက်ချင်ဘူး။ shooting ကြောင့်လည်း design ကိုမထိခိုက်စေချင်ဘူး။ design ကြောင့်လည်းဈင်ရဲ့ဟိုဘက်ကအမှုပညာလုပ်ကိုဈင်ထိခိုက်မခံနိုင်ဘူးပေါ့နော်။ဟုတ်အရင်ကြီးနဲ့လာခဲ့ပါလို့အာဟိုနော် customer service ပိုင်းကတော့ပြောစရာမလိုအောင်အာဒါကျွန်တော်ဘက်ကအကောင်းဆုံးလို့ customer စတဲ့ကြလို့ပြရပါတော့ပြောရှင်ဒီ treatment ပိုင်းနဲ့ပတ်သက်ပြီးတော့လည်းရင်ကြီးနဲ့လာခဲ့လို့ရပါတယ်လို့ပြတော့ဒီလို fashion ပိုင်းနေစိတ်ဝင်စားဒါဆို high ပြီပေါ့နော်ဒါဆိုခက်စားရဲဒါဆိုဒါဈေးကိုယ်တိုင်ရွေးထားတာအစိမ့်နဲ့အမဲပေါ့နော်ဒါဆို high ပြီဖြစ်တယ်ဒီလိုဟာအတွက်ကိုလည်းအချိန်မပေးနိုင်တဲ့ဒီ customer ရှိရဆိုရှင်လာခဲ့ပါလို့ကိုယ့်လက်အတိုင်းလေးလာလို့လိုက်ရုံပဲဒါပြီးရှင်ကတ်လိုက်ရုံပဲဆိုရှင်ကြိုက်တဲ့နိုင်ငံကိုကြက်တလို့ယူသွားလို့ရတယ်ပေါ့နော်ဆိုတော့အဲ့အတားကြက်လေးရှိပါတယ်လို့နမောလာမျိုးဖိတ်ခေါ်ပါတယ်ဟုတ်ကဲ့အာဇင်းဒီဇိုင်းလေးကဇင်းတို့ဒီသင်္ကန်းချိုးမျိုးနဲ့အာဒီဝေဇန္နာလမ်းမပေါ်မှာဇင်းဆိုင်လေးကဖွင့်ထားတယ်နီးတာကတော့ဝေဇန္နာလမ်းမနဲ့ပြီးတာယာလမ်းထိတ်နီးပွိုင်းနဲ့ပို့ပြီးနီးတာပေါ့နော်အဲဇင်းတို့ရဲ့ဒီဘက်မှာဆိုလို့ရှိရင်လည်းအစားတောက်မှစားစရာလည်းဖိတ်ဆိုင်နေလည်းရှိရဲဆိုတော့ဒီလမ်းမတန်းဖြစ်တော့ကားပတ်ကင်းကလည်းဟိုဘက်လမ်းရောဒီဆိုင်ရှိမှာရောရက်လို့ရတယ်ပေါ့နော်အနေအားကြဲကြဲဝင်းဝင်းလေးတက်ပြီးတော့အဲ့ဒီ customer တွေကောင်းကောင်းမွန်မွန်ပေါ့နော်အေးအေးဆေးဆေးဒီမှာလာပြီးအပန်းဖြေပြီးအနားယူပြီးအလှပြင်လို့ရအောင်ဇင်းကဖန်တီးပေးထားပါတယ်လို့ဟုတ်ကဲ့